စိတ်ရာဇဝဲမှုတွေကိုပေါ်ပေါ်ထင်ထင်ကျွလွန်နေပြီးအယက်သားပြည်သူတွေကိုအကြမ်းဖက်နေတဲ့အာဏာသိမ်းစစ်ကောင်စီကိုအတိအမှန်မပြုတ်ဖို့နဲ့မဖိတ်ကြားဖို့တီမော့လက်စတီနိုင်ငံဝန်ကြီးချုပ်ဆာနာနာဂတ်မာဟုကတိုက်တွန်းတွက်ကြားလိုက်ပါတယ်။ဩစတြေးလျနိုင်ငံမဲလ်ဘုန်းမြို့မှာကျင်းပနေတဲ့အာဆီယံဩစတြေးလျခေါင်းဆောင်များအစည်းအဝေးအတွက်တီမော့လက်စတီနိုင်ငံဝန်ကြီးချုပ်ဆာနာနာဂတ်မာဟုနဲ့ဩစတြေးလျဆိုင်ရာ NUG ကိုယ်စားလှယ်ဒေါက်တာထွန်းအောင်ရွှေတို့အပါအဝင်မြမအရေးတက်ကြွလှုပ်ရှားသူတွေ CRPH NUG Support Group တာဝန်ရှိသူတွေကမြန်မာနိုင်ငံပြည်သူ့အထိပ်သီးအစည်းအဝေးမှာပြောကြားခဲ့ကြတာဖြစ်ပါတယ်တီမော့ဝန်ကြီးချုပ်ဟာအာဆီယံဩစတြေးလျဆက်ဆံရေးနှစ်90ပြည့်ထိပ်သီးဆွေးနွေးပွဲကိုတက်ရောက်ဖို့အတွက်မဲလ်ဘုန်းမြို့ကိုရောက်ရှိနေချိန်မှာပြည်သူ့ထိပ်သီးညီလာခံကိုတက်ရောက်ခဲ့တာလည်းဖြစ်ပါတယ်အရှိတီမော့နိုင်ငံဝန်ကြီးချုပ်ဆာနာနာဂတ်မာဟုကမြန်မာစစ်တပ်ရဲ့အကြမ်းဖက်မှုတွေအမြန်ဆုံးရပ်တန့်ပေးဖို့နဲ့ဒေါ်အောင်ဆန်းစုကြည်အပါအဝင်နိုင်ငံရေးအကျဉ်းသားတွေအားလုံးပြန်လွတ်ပေးဖို့တောင်းဆိုထားပါတယ်အာနာသိန်းစစ်ကောင်စီကိုအတိအမှန်မပြုတ်ဖို့ထိပ်သီးအစည်းအဝေးမတိုင်ခင်ကတည်းကဩစတြေးလျအစိုးရကိုဩစတြေးလျရောက်မြန်မာအရေးတက်ကြွလှုပ်ရှားသူတွေနဲ့မြန်မာတိုင်းရင်းသားတွေကစုပေါင်းတောင်းဆိုခဲ့ကြပါတယ်။တီမော့ဝန်ကြီးချုပ်ကတော့မြန်မာပြည်သူတွေရဲ့ရုန်းကန်ရမှုဟာဆယ်စုနှစ်ကြာအောင်ကြိုးပမ်းခဲ့ရတဲ့တီမော့နိုင်ငံလွတ်လပ်ရေးကြိုးပမ်းမှုကိုထင်ဟပ်စေတယ်လို့ပြောပါတယ်။ပြည်သူထိပ်သီးညီလာခံကိုတော့မြန်မာအရေးလှုပ်ရှားမှုအဖွဲ့ဩစတြေးလျမှာရှိတဲ့အမျိုးသားညီညွတ်ရေးအစိုးရကိုယ်စားလှယ်ရုံးဩစတြေးလျကုံသွယ်သမ္မတကများအဖွဲ့စတဲ့အဖွဲ့အစည်းတွေကဥဆောင်ကျင်းပခဲ့တာဖြစ်ပါတယ်။ဒီမော့နိုင်ငံမှာပြီးခဲ့တဲ့နှစ်တုန်းကပြုလုပ်ခဲ့တဲ့အစိုးရသိကျန်းသစ္စာကျင်းစုပွဲကို NUG ဝင်ကြီးတွေကိုဖိတ်ကြားခဲ့တာကြောင့်မြန်မာစစ်ကောင်စီကရန်ကုန်မှာရှိတဲ့ဒီမော့တန်ယုံကဝန်ထမ်းတွေကိုနိုင်ငံတွင်းကနှင်ထုတ်ခဲ့ပါတယ်။အာဆီယံဩစတြေးလျဆက်ဆံရေးနှစ်90ပြည့်ထိပ်သီးစည်းဝေးကိုလည်းမတ်လ4ရက်ကနေ6ရက်အထိဩစတြေးလျနိုင်ငံမဲလ်ဘုန်းမြို့က Convention Center မှာလုံခြုံရေးတင်းတင်းကြပ်ကြပ်နဲ့ပြုလုပ်နေတာဖြစ်ပြီးအာနာသိန်းစစ်ကောင်စီရဲ့ကိုစားပြုကိုစလဲတက်ရောက်တာမျိုးမရှိသလိုဖိတ်ကြားတာမျိုးလည်းမရှိဘူးလို့သိရပါဗျ